မြန်မာမျိုးသမီးဘောလုံးသင်းပါဝင်တဲ့ ASC Women Asia Cup တိုင်ပွဲကြီးဟာမကြမ်းမင်းအချိန်မှာစတင်ပါတော့မယ်နော်။အင်ရှင်ဖြစ်အိန္ဒိယနိုင်ငံမှာလက်ခံကျင်းပပြီးပွဲစဉ်များကိုဇန်နဝါရီ20ရက်ကနေဖေဖော်ဝါရီ6ရက်နေ့ထိစုစုပေါင်း12သင်းရှင်ပြိုင်သွားရမှာဖြစ်ပါတယ်ခင်ဗျာ။အလင်းစနစ်သင်းကိုအုပ်စုသောစုခွဲကကျောက်အုပ်စုလင်၄သင်းဂရုဖွဲ့ထားပါတယ်။ဂရုအိမ်မှာအိန္ဒိယ၊အီရန်၊တရုတ်တိုင်ပင်၊တရုတ်သင်းတို့ကျောက်အုပ်စုရဲ့ကြားရောက်နေပြီးဂရုဘီမှာအော်စတြေးလျ၊ထိုင်း၊ဖိလစ်ပိုင်နဲ့အင်ဒိုနီးရှားအသင်းတို့တောက်စုတဲ့ကြောင်းနေပါတယ်ရုစီမှာတော့98ချန်ပီယံဂျပန်သင်းပါဝင်တောင်ကိုရီးယားဗီယက်နမ်နဲ့မြန်မာသင်းတို့တောက်စုတဲ့ကြောင်းနေပါတယ်ခင်ဗျာဂရုစီမှာ800အာရှအကောင်းဆုံးနှစ်သင်းနဲ့အာရှရဲ့အကောင်းဆုံးနှစ်သင်းတွဲဆောင်ရတဲ့အတွက်ကြောင့်မလို့အောက်စုချက်တယ်လို့ဆိုလို့ရပါတယ်ခင်ဗျာအောက်စုချက်ပြီမှလည်းကျွန်တော်တို့မြန်မာမျိုးသမီးအသင်းတွေတော့ပြေကြုံကောင်းတွေအများကြီးရရှိနိုင်ပါတယ်ခင်ဗျာတော့မြန်မာသင်းပွဲစဉ်များမှာ21ရက်တလ2022ခုနှစ်မှာတော့ဂျပန်အသင်းနဲ့မြန်မာအသင်း24ရက်တလ2022ခုနှစ်မှာတော့မြန်မာအသင်းနဲ့တောင်ကိုရီးယားအသင်း28ရက်တလပါ2022ခုနှစ်မှာတော့ဗီယက်နမ်အသင်းနဲ့မြန်မာအသင်းတို့ရှင်ပြိုင်သွားမှာဖြစ်ပါတယ်ခင်ဗျာမြန်မာအသင်းအနေနဲ့အုပ်စုပွဲစဉ်များကိုမြန်မာစံတော်ချိန်နေ့လယ်2နာရီခွဲမှာရှင်ပြိုင်သွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်နောက်ထပ်ပြောပြပေးသွားမှာတော့မြန်မာမျိုးသမီးမှာမျိုးသမီးအသင်းမှာပါဝင်တဲ့ကစားသမားအစည်းအဝေးကိုပဲပြပြပေးသွားမှာဖြစ်ပါတယ်ကျွန်တော်မတ်၁ကိုးနေရာမှာမေဇင်နယ်ကျွန်တော်မတ်၁၈ဇူးလက်နဒီကျွန်တော်မတ်၂၃ခိုင်သာဝင်နောက်တဲ့နေရာမှာတော့ကျွန်တော်မတ်၃ချစ်ချစ်ကျွန်တော်မတ်၄ခင်မျိုးဝင်ကျွန်တော်မတ်၅ဖြူဖြူဝင်ကျွန်တော်မတ်၁၇နန်းစုစုထက်ကျွန်တော်မတ်၅ဒူယူရဦးကျွန်တော်မနေ့နေ့အီဂျော်ကျွန်တော်မနေ့တဲ့ခင်တန်းဝေကျွန်တော်မနေ့အေအေမူကွင်းလယ်မှာတော့ကျွန်တော်မခွန်ဝင်းသိမ့်ကြီးထွန်းကျွန်တော်မဆက်တဲ့ခင်မိုးဝေကျွန်တော်မနေ့စေနုနုကျွန်တော်မဆက်ကွန်မြနိုးခင်ကျွန်တော်မဆက်ချောက်နော်ထထဝေကျွန်တော်မဆက်လေးဝင်းဝင်းကျွန်တော်မဆက်သုံးနင်းပွင့်အေးကျွန်တော်မကိုခင်မိုးမိုးထွန်းကျွန်တော်မရှင်စောတော်ကျွန်တော်မချောက်တင်းတင်းယူရဲ့ခြေထဲတိုက်ရှိနေရမှာတော့ကျောင်းနံပါတ်10ခင်မာလာထွန်းကျောင်းနံပါတ်19ဇူလန်ကျော်တို့ပဲဖြစ်ပါတယ်ခင်ဗျာဒီ video ကိုအဆုံးထိကြည့်ပေးသွားလို့အထူးကျေးဇူးတင်ပါတယ်ခင်ဗျာ